အားလုံးပဲမင်္ဂလာပါရှင်။မြန်မာတရင်ချန်နယ်ရဲ့ဇန်နဝါရီလ23ရက်နေ့ရေဒီယိုစီစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။နမိုးမြို့ရပြည်သူစစ်ကောင်ဆောင်ရဲ့အနေဘုံဖောက်ခွဲခံလိုက်ရပါတယ်။ဖကမြို့နယ်ကြောင်ဝောင်းမော်နဲ့ရှိသူစုချာမှာစင်ကြီးစင်းနှင်းလာတဲ့လူသုံးဦးမိုင်းနှိမ့်ပြီးသူဦးသေဆုံးခဲ့ပါတယ်။စစ်တပ်နဲ့စစ်မီးပြန်လာတဲ့အချိန်တနိုင်းမြို့ဆက်လီကိမှာဖမ်းဆီးခံခဲ့ရတဲ့လူငယ်ချို့ဒီကနေ့လွတ်မြောက်လာပါတယ်။စားရိတ်နောက်ဆုံးရကချင်မင်းရဲ့တရင်တွေကိုတင်ဆက်ပေးမှာပါ။မြန်မာတရင်ချန်နယ်ရဲ့အချိန်ပေါ်ပါတာနဲ့တင်ဆက်ထားတဲ့တိုင်းဒေသရေဒီယိုစီစဉ်ကိုလည်းညနေ6နာရီကနေ6နာရီခွဲထိလိုင်းတူ16မီတာ 16.3 MHz ကနေနေစဉ်ဖမ်းယူနာဆင်နိုင်ပါပြီ။ဖိနော့ဂျီဒီရာနမုံမျိုးကပြည်သူစစ်ကောင်ဆောင်ရဲ့နေဘုံပောက်ခွဲခံလိုက်ရပါတယ်။ကျွန်မမိုင်းနေရာတင်ဆက်ပေးမှာပါရှင်။မွန်ရင်ခရအင်းတော်ဒီဒေတာနမုံမျိုးအပိသစ်ကောင်းဆောင်ရင်နေအိမ်ဘုံဖောက်ခွဲခံရတယ်လို့ဒေတာခန်တွေဆီယာသိရပါဗါးနမုံမျိုးဇေနီးမှာရှိတဲ့အပိသစ်ကောင်းဆောင်ရင်နေအိမ်ရှိမှာဇန်နဝါရီလ12ရက်နေ့ညပိုင်းကဘုံဖောက်ခံရတာဖြစ်တယ်လို့အင်းတော်ဒီဒေတာခန်သူကမြစ်နာတရင်ချန်နယ်ကိုအခုလိုပြောပါဗါးနမုံမျိုးကပြည်သူစစ်ကောင်းဆောင်နေအိမ်ပုံပေါက်တာမှနဲ့အောက်ကတကားကြီးမှပေါက်တာလူကတော့ဘာမှမဖြစ်ဘူးတဲ့ဘယ်သူလောက်တာလဲတော့မသိရဘူးခုနောက်ပိုင်းနမွေမျိုးအပိသူစစ်တွေရှိရဲ့ကိနေရမှာလမ်းသွားလမ်းလာပြည်သူတွေကိုစင်ကြီးစင်သွုံခိုင်းတာတွေနဲ့စစ်ဆေးရာတွေပြုလုပ်လာတဲ့အတွက်တတိပေးတဲ့အနေနဲ့အခုလိုပြစ်ခတ်ရတာဖြစ်နိုင်ကြောင်းနောက်ထပ်ဒေသခံသူကလည်းပြောပါဗျ။ဟုတ်တယ်မနေ့ည9နာရီခွဲလောက်မှာဒီတိုင်းတတိပေးတဲ့အနေနဲ့ပဲဖြစ်လောက်မယ်နမွေပြည်သူစစ်ကိမှာလမ်းစင်းလျှောက်ခိုင်းတာစစ်ဆေးရာတွေကိုဥဆောင်လုပ်တာတွေရှိတယ်ဘုံပေါက်ခံရတဲ့ဖြစ်စဉ်ကြောင့်လူထိခိုက်တာမရှိသလိုဘေဒူတွေကလာပြစ်သွားတယ်ဆိုတာမသိရဘူးလို့ဆိုပါရယ်။ဒါပြင်အခုလအစောပိုင်းတုန်းကလည်းပဲနမွန်ပြည်သူစီကိတ်ကိုဘုံပေါက်ခွဲတာရှိခဲ့တယ်လို့သိရပါရယ်။ချောင်းဝောင်းမွန်ရဲ့ရှိသူစပ်ချာမှာစင်ကြီးစင်းနှင်းလာတဲ့လူသုံးဦးမနေ့ကမနေ့9နာရီလောက်မှာမိုင်းနှိမ့်ပြီး19နှစ်အရွယ်အမျိုးသမီးတူဦးသေဆုံးသွားပါရယ်။ထရေးစာပေးပို့ထားတာပါရှင်။ကချင်ပြည်နယ်ဖကမြို့နယ်ချောင်းဝောင်းမွန်ရဲ့ရှိသူစပ်ချာမှာစင်ကြီးစင်းနှင်းလာတဲ့လူသုံးဦးမနေ့ကမနေ့9နာရီလောက်မှာမိုင်းနှိမ့်ပြီး19နှစ်အရွယ်အမျိုးသမီးတဦးသေဆုံးသွားတယ်လို့သိရပါဗျ။အဲ့ဒီလူသုံးဦးဟာဆန်ကေတစည်းနဲ့ဂျာဝါမော်ဘက်ကနေ3မိုင်လောက်ဝေးတဲ့ရှိသူစုကျေးရွာဘက်ဈေးသွားချိန်လန်ကူလာမှာဖြစ်သွားတာလို့ရှိသူစုဒေသခံအမျိုးသားတူကမြို့ကြီးနဲ့တည်င်းကြနေကိုကခုလိုပြောပါဗျ။ဘုံထောင်ထားတယ်ဆိုတဲ့စာကတ်ထားတာမသွေးမိလိုက်လို့ဖြစ်သွားတာပြောတယ်။ကလေး19နှစ်အရွယ်ကသေသွားတာ။အမေကအခုမကျင်တာပဲတဲ့ဆန်ကေမောင်းတဲ့သူကဘာမှမဖြစ်ဘူးတဲ့။19နှစ်အရွယ်သမီးဖြစ်သူဟာပေါင်ကျိုးသွားတဲ့အပြင်ဒွိထက်လွန်တာတွေကြောင့်ရွာအရောက်မှာတည်ဆုံသွားတယ်လို့ဆိုပါရယ်အမေဖြစ်သူဟာပုံထီးတဲ့တန်ရာတွေကြောင့်လက်ရှိမြစ်ကျနာမြို့မှာဆဲကူတာမှုခံယူနေရတယ်လို့သိရပါရယ်ဘုံပေါက်ကွေးခဲတဲ့နေရာဟာရှိသူစုကျေးရွာနဲ့3မိုင်လောက်ဝေးတဲ့နေရာမှာဖြစ်ပြီး KIA နဲ့ရှိသူစုပြည်သူစစ်တွေအကြားလုံခြုံရေးယူထားကြတဲ့ area အတွင်းဖြစ်တယ်လို့လည်းသိရပါရယ်လက်ရှိကရင်ဘက်ကရှိသူစုကျေးရွာအတွင်းကကနေဒူမော်၊ကိုင်တော်၊ငါကမ်၊ဂျာဝမ်စတဲ့နေရာတွေကရှိသူဖို့နေတဲ့တူရီအနေနဲ့အခုလဆေးရအတွင်းမှာကိုထွက်တွားဖို့ပြောကြားထားတာတွေနဲ့ဓာတ်စီမတူလောင်ထားဖို့ထုတ်ပြန်စာထုတ်ပြန်ထားတာတွေလည်းရှိပါတယ်။အဲ့ဒီလိုကရင်ဘက်ကထုတ်ပြန်စာတွေထုတ်ပြန်ပြီးတဲ့နောက်ရှိသူစုပြည်သူစစ်ဘက်ကလည်းကရင်ဘက်ကမော်တော်လမ်းတွေကိုပိတ်ဆို့တားဆီးတာတွေပြုလုပ်ထားပြီးစီရေးတည်မှနေတာဖြစ်ပါတယ်။ကဲအေးတမဟာနေဘကနေစစ်တနန်းစင်မီပြန်လာတဲ့အချိန်ဖက်စည်းခံခဲ့ရတဲ့လူငယ်ချို့လွတ်မြောက်လာပါပြီ။ Chris ကတင်ဆက်ပေးမှာပါရှင်။တနိုင်းမြို့နယ်ကဲအေးတမဟာနေဘကနေစစ်တနန်းစင်မီပြန်လာတဲ့အချိန်ဖက်စည်းခံခဲ့ရတဲ့လူငယ်တချို့ဒီကနေ့မှလွတ်မြောက်လာခဲ့ပြီဖြစ်သေးလို့ဖက်စည်းခံရသူတူရဲ့မိသားစုဝင်တူစီကနေသိရပါဗျ။ဆေးရနာတင်ပြီးနောက်ပိုင်းလူငယ်တော်တော်များများကဲအေးတက်ရင်တမဟာဘက်တွေကိုစစ်ပညာတင်ယူခဲ့ချိန်တနိုင်းမြို့နယ်လီဒိုလမ်းပေါ်ရှိကျေးရွာတွေကလူငယ်28ယောက်ဟာကန်အေတမဟာနိဗ္ဗာန်စစ်တနန်းစင်မီပြန်လာတဲ့အချိန်2021ခုနှစ်မေလ15ရက်နေ့တနိုင်းမြို့ဆက်လီကိမ်းမှာစစ်ကောင်စီရဲ့ဖမ်းဆီးတာကိုခံခဲ့ရတာပဲဖြစ်ပါတယ်။ဖမ်းဆီးခံခဲ့ရတဲ့လူငယ်28ဦးထဲက9ဦးဟာအသက်18နှစ်မပြည့်သေးတာကြောင့်ဖမ်းဆီးခံခဲ့ရပြီးနောက်စစ်ကောင်စီဘက်ကပြန်လွတ်ပေးခဲ့ပါတယ်။ကျန်22ဦးကိုတော့အလုတ်ကျန်တဲ့တနိုင်းမြို့မှာရှိတဲ့စစ်ကောင်စီတပ်မှ6လထိန်းချုပ်ထားခဲ့ပြီးနောက်နှစ်နှစ်ထောင်ဒဏ်ချမှတ်ပြီးမြစ်နားအချင်းထောင်ကိုပို့လိုက်တာဖြစ်တယ်လို့မိသားစုဝင်ကပြောပါတယ်။ရှမ်းတေကိုဆောဆောင်အောင်ဟာငခမ်လောက်ခေါ်လေ ये နန်ခေချွန်ဒကင်ရာကိုသူတို့ကအစားကတော့ဝမခံဘူးပေါ့လေနော်။နင်တို့ KIA တွေစီမှာတင်နန်းသွားတတ်တာဟုတ်လားမဟုတ်ဘူးလား KIA တွေအစအဆုံးတင်လားမတင်ဘူးလားမေးတော့ကောင်းကောင်းလည်းမတင်ခဲ့ကြတော့မဝန်ခံဘူးပေါ့နော်။အဲ့ဒီတော့အချင်းကြာသွားတာနောက်တော့အင်းကလည်းယုံချင်းကြာလာတော့ငွေချေးမတက်နိုင်တော့ဘူးဆိုတော့ဝန်ခံဖို့ပြောလိုက်တော့မြစ်နားပို့တာတော့ကုန်းလန်းနဲ့မပို့ပဲလေနဲ့ပို့တာဟုတ်တယ်မြစ်နားချင်းထောင်မှာထိန်းသိမ်းခဲ့တဲ့လူငယ်23ဦးကိုတုံးဖွဲ့ခွဲပြီးဒီကနေ့ဇန်နဝါရီလ23ရက်နေ့မှာတော့ပထမအတုပ်နဲ့ဒုတိယအတုပ်တွေကိုသာလွတ်ပေးခဲ့ပြီးတတိယအတုပ်ဖြစ်တဲ့နောင်မီကျေးရွာကအမျိုးသားတွေကိုတော့လာမယ့်မတ်လ15ရက်နေ့မှသာပြန်လည်လွတ်ပေးမှာဖြစ်တယ်လို့လည်းဆက်လက်ပြောပါရစေ
นี่บ้าพ่อเองเรียนมึงอาเจนุ่มชาญนี่เพื่อก่อนนี่บ้าเองเพื่อปัตมาอุ้งทองมาตัวเรื่องนั้นจันทร์ก็รู้พ่อเองอายุก็รู้ปัตมาอุ้งทองปูระมิงเกลือก็รู้ตุเดียตัวมาปูระนอกตลาดจามาพยัญปูระพ่อเดียวก็รู้แต่ไหนมาเนี่ยเชิงก็รู้มาตัวปีเด็ดบ่บ่ไม่ใช่น่าท้องยาวแต่เชิงก็ไปตัวปีละสุรนอกส่งตัวเดียวก็รู้มาลูกปีเดียว ที่นี่ลุงยาวหลายตัวเลยลุงยี่สิงก็รอที่ที่จะจับมาตีอาเดียวและเช่นเช่นที่ในเอ็งก็ยาวชีลารามยมชีเตเรียบยังยังใช้เจ้าสังเวชปีสิจิกาอุลามัยกุมจากรันน้องมีเจ้าที่ปูสังเวมาพิเตโลเลตีอาบาร์เลยมิจนาตรินจันนี่เรียดูสิงก์อับสันต์ในลานียานีเต้าจันนี่ที ยาชนายเฉยในมาตั้งสบิดออกมาพิเดจ้าสามโยนาเซนในมาบีขึ้นไปในจุยอันเราส่งยาตัวเดนุเนตุอาจารย์เซวันซาเซียกาวในตัวเดนุเลยมิจนาตรินจันนี่เฟซบุ๊กสามยันนะยูทูบในเว็บไซต์ด้วยนี่ตั้งเลยสามโยจิชูนาเซนในมาบี